အားလုံးပဲမြင်လာညချန်လေးပါကျွန်တော်ရဲ့ channel နဲ့ပြန်လေးကြိုဆိုလိုက်ရပါတယ်ဒီနေ့မှာဆိုလို့ရှိရင်ကျွန်တော်ပြည်သူတွေအတွက်တရင်ကောင်းတွေအများကြီးကြားရတယ်ဗောနော်အဲ့ဒါပါလဲဆိုလို့ရှိရင်ရှမ်းမြောက်မှာတိတူညာနိခွင်နောက်ဆက်တွေထိုးဆက်အကြီးအကျယ်ကိုစတင်နေကြပြီပဲဖြစ်ပါတယ်ဗောနော်အဲ့ဆိုတော့ဒီညမှာဗီဒီယိုမကြည့်ခင်လေးမှာဒီနေ့ရဲ့နောက်ဆုံးရတရင်ထူတွေကိုကျွန်တော်အရင်ဆုံးပြောပြမယ်အဲ့ဆိုတော့ပထမအဦးဆုံးတရင်ကပါလဲဆိုလို့ရှိရင်တော့ရှမ်းပြည်မြောက်ပိုင်းမှာတိုက်ပွဲတွေပြန်ရင်းမှာဖြစ်ပွားနေပြီလို့ကျွန်တော်သိရှိရတယ်အခုတိုက်ပွဲဖြစ်ပွားတဲ့နေရာတွေကတော့ကြောင်မေတီဘောနောင်ထူနဲ့ပြင်ဦးလွန်ခရံမှာတိုက်ပွဲပြင်းထန်နေလို့ကျွန်တော်သိရှိရပါတယ်ဗောနော်ဆိုတော့ဒီဟာဆိုလို့ရှိရင် TNL ကတရဝံထုတ်ပြန်ထားတာရှိပါတယ်ဒီဟာကတိတူညာနိခွန်နောက်ဆက်တွဲရဲ့ထိုးစစ်လို့တရဝံထုတ်ပြန်ထားတယ်ဗောနော်ဆိုတော့ဒီတခါထိုးစစ်ကြီးကနေပြီးတော့အထိရောက်မလားဆိုတဲ့ဥစ္စာကတော့ကျွန်တော်တို့ပြည်သူတွေဆောင်ကြည့်ရမှာပဲဖြစ်ပါတယ်ဒါကတရင်ကောင်းပဲဖြစ်ပါတယ်ဗောနော်ဟုတ်ပြီတော့ဆိုလို့ရှိရင်နောက်တရင်ကောင်းကဒီမတရားမြို့နေမှာရှိတဲ့လေကြောင်းရံကကိုရေးတလက်ကတတိတူညာတိလေးကိုမန္တလေး PDF ကတင်ပိုက်လိုက်ပြီးလို့ကျွန်တော်သိရှိရပါတယ်ဒါကျွန်တော်တို့ပြည်သူတွေတော်တော်အင်မတန်ကောင်းတဲ့တရင်ကောင်းပဲဖြစ်ပါတယ်ဒီဟာဆိုလို့ရှိရင်တော့ဒီတိတူညာနင်းခွန်နောက်ဆက်တွဲရဲ့ထိုးစစ်ကြီးပဲဖြစ်ပါတယ်ဗောနော်ဆိုတော့ဒီထိုးစစ်ဟာဆိုလို့ရှိရင်မန္တလေးမတရားအထိရောက်လာနေပြီပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ပြည်သူတွေအတွက်တော့ဆက်လက်ပြီးမှတရင်ကောင်းတွေကြားရဖွယ်လာလာရှိနေတယ်ဗောနော်ဟုတ်ပြီတော့ဆိုလို့ရှိရင်နောက်တရင်ကဒီပုဂ္ဂိုလ်ခုမျိုးနေကရှင်မကန်ပြူစောတိရွာကိုပြည်သူ့ကကိုရဲ့အဖွဲ့တွေကတင်ပိုက်လိုက်ပြီးလို့ကျွန်တော်သိရှိရပါတယ်ဗောနော်ဒီတင်ပိုက်မှုမှာဆိုလို့ရှိရင်တော့ပြူစောတိတွေစုစုပေါင်းစေကောင်မတာပေါ်တဲ့တူအရှင်ဖန်စီရမင်ထားတယ်ပြီးလို့ရှိရင်လက်နဲ့ခေရန်နဲ့အများအပြားကိုတင်စီထားမိပါတယ်ဗောနော်ဒါတရင်ကောင်းပဲဖြစ်ပါတယ်ဟုတ်ပြီတော့ဆိုလို့ရှိရင်နောက်တရင်ကဒီချင်းပြည်နေမတူပြည်မြို့တင်တက်ပွဲအတွင်းစစ်တပ်ဤခလရ140တရင်နဲ့မြူဟာစခန်းကုန်းတို့ရှိကာကင်းများကိုထပ်မံတင်ပိုက်လိုက်ပြီးလို့ကျွန်တော်သိရှိရပါတယ်အကြံရှိနေသောစခန်းနေရာနှစ်ခုကိုအပိတက်တင်ပိုက်နိုင်ရေးထိုးစစ်ဆင်တိုက်ခတ်နေလို့ကျွန်တော်သိရှိရပါတယ်ဒီဟာဆိုလို့ရှိရင်ကျွန်တော်မကြခင်မှာတရင်ကောင်းကြရောက်ဖွေရှိနေတယ်ဗောနော်ဟုတ်ပြီတော့ဆိုလို့ရှိရင်နောက်တရင်ကောင်းကဒီနောင်ချူမြို့မှာရှိတဲ့စစ်ကောင်စီရုံးအချုပ်ကို TNLA ပူပေါင်းတပ်ကတင်ပိုက်လိုက်ပြီးလို့ကျွန်တော်သိရှိရပါတယ်ဗောနော်ဒီဟာဆိုလို့ရှိရင်တော့ဒီနေ့မှာပဲထိုးစစ်စတင်မှစင်တယ်ဒီနေ့မှာပဲစစ်ကောင်စီရဲ့ရုံးအချုပ်ကိုတင်ပိုက်နိုင်ခဲ့တာပဲဖြစ်ပါတယ်ဒါကျွန်တော်ပြည်သူအတွက်တော့အင်မတန်ဝမ်းသာစရာကောင်းတဲ့တရင်ကောင်းပဲဖြစ်ပါတယ်ဗောနော်ဟုတ်ပြီတော့ဆိုလို့ရှိရင်နောက်တရင်ကဒီမိုးကုတ်တိုက်ပွဲမှာမိုးကုတ်ဘီဟာတရင်လေးရင်ကပါဝင်တိုက်ခတ်ပေးနေလို့ကျွန်တော်သိရှိရပါတယ်ဗောနော်ဒီဟာဆိုလို့ရှိရင်တော့ဒီတိတူညာနင်းခွန်စစ်စင်ရဲ့ဒုတိယလမ်းကိုကျိုးဆူရအနေနဲ့အမို့ကုတ်ဘီဟာတရင်လေးရင်ကပါဝင်တက်ခက်ပေးနေတာပဲဖြစ်ပါတယ်ပြီးလို့ရှိရင်အလားတူပဲဒီစစ်တပ်နဲ့ TNLA တို့နောင်ချူမှာဖြစ်ပေါ်တဲ့တိုက်ပွဲအတွင်းမှာဆိုလို့ရှိရင်လည်းဒနုတမရောပြီးလို့ရှိရင်မန္တလေး PDF တို့လည်းပါဝင်တက်ခက်နေတယ်လို့ကျွန်တော်သိရှိရပါတယ်ဗောနော်ဒီတခါတိတူညာနင်းခွန်ရဲ့ဒုတိယလမ်းထိုးစစ်ကြီးကကျွန်တော်တို့ပြည်သူတွေအတွက်တရင်ကောင်းလေအများကြီးကြားစေမယ်လို့ကျွန်တော်ယုံကြည်ထားတယ်ဗောနော်ဟုတ်ပြီတော့ဆိုလို့ရှိရင်ဒီဟာလေးတွေကဒီနေ့ရဲ့နောက်ဆုံးရတရင်ထူးတွေကိုကျွန်တော်အရင်ဆုံးပြောပြပေးတော့တာပဲဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဗီဒီယိုဆန်ကိုတစ်ချက်ပြန်မှကြည့်ကြအောင်ဗောနော်ဆိုတော့ပထမဆုံးအနေနဲ့ဘောမဇော်ဘုံဟင်းဒီရှမ်းမြောက်တိုက်ပွဲအကြောင်းဘယ်လိုမျိုးပြောထားလဲဆိုလို့ဆိုတော့တစ်ချက်နားထောင်ကြည့်အောင်ဗောနော်ကျွန်တော်25ရက်နေ့26ရက်နေ့ကိုအထူးတတိထားပါလို့ကျွန်တော်ပြောခဲ့တယ်ပြောခဲ့တဲ့အတိုင်းတော့အခုတော့ဖြစ်လာပြီဟမ်เนาะဖြစ်လာပြီဆိုတော့အခုအဲကြောင်မဲဗောနော်ကြောင်မဲเนาะမရေအကြောင်းပါမယ်စစ်ပွဲကเนาะစစ်ပွဲကမရေအနီးထိတိုက်လာတယ်ဆိုတဲ့ဟိုကမန္တလေးကိုပါဗောနော်စစ်ပွဲဖုံဆောင်ဖို့အထိကြံနေတယ်မန္တလေးမိုးကုတ်ဟိုပေါ့နော်မန္တလေးတိမဟိုနေပြီးတော့လမ်းမှာနော်ဒီနေ့ညာဘက်အချမ်းနေပြီးတော့မှခင်ဗျားပြောတဲ့အင်ဂျင်မြိုင်တက်ကူသွားတဲ့ကမိုင်းဆွဲခံရတယ်မိုင်းဆွဲခံရတဲ့ဒဏ်ရရလို့ရှိတယ်ကြာဆုံးလို့ရှိတယ်နော်အင်ဂျင်မြိုင်တက်ကတော့မနေ့ထဲကကျွန်တော်အစိုးရကကျွန်တော်អော်နေတယ်លင်းပြစ်គူပေးဖို့လက်နဲ့ជីပြစ်គူပေးဖို့အတွက်ကျွန်တော်ပြောပေးနေတယ်မြောက်သုံးកងကဒီတစ်ခါမန္တလေးအထိဆင်းလာဖို့ဆင်းလာမှာចានစီနေတဲ့ပုံမြောက်သုံးកងကយូណានពីကပြန်လာတာမကြသေးဘူးលេតានတွေချက်ချင်းပြောင်းပြီးတော့တိုက်ပွဲပြန်စားတာပေါ့ဖော်ကြီးကមីសិញပြလိုက်တာចောင်းလို့ကျွန်တော်အနေနဲ့တော့သုံးသက်လို့ရတယ်ဒီနေ့မနေ့9နာရီခွဲမှာเนาะចောင်းမဲမြို့မှာเนาะအခုတက်မတော် ਨੇ DNN တွေတို့တိုက်ပွဲဖြစ်ပါမှုကြောင့်ဗဟုဇေးနဲ့လမ်းမများအခြေအနေပေါ့နော်လက်ရှိမှာဂုတ်တင်းလမ်းတွေကိုပိတ်ထားလိုက်ပြီးပြင်ဦးလေရက်ဆောင်အင်တော်ကြောက်ကူရွာငံမန္တလေးလမ်းကြောင်းတတိထားပါလွန်ခဲ့သော၁၀ရက်ခန့်မှာစာရွေး SSA 1 high အဖွဲ့ခြေလမ်းမမှန်ပါဘူးတဲ့ဝ SSA DNN ဒီ MNDA ပူပေါင်းပြီးစီရေးချင်းချောင်းမှုတွေလှုပ်လာနိုင်တယ်ပေါ့နော်အဲ့တော့ကြတော့နောင်ချိုမှာဆိုရင်တော့အခုမိုးလေမှာတိုက်ပွဲဖြစ်တယ်ကုံချမ်းနော်အကုံချမ်းမို့ကြောက်ချမ်းပေါ့နော်ကြောက်ချမ်းဆိုတာကျွန်တော်နောင်ချုံနဲ့နီနီလေးပဲနီးကန့်တဲ့ကြောက်ချမ်းနေမှာတိုက်ပွဲဖြစ်တယ်အင်ဂျင်မြိုင်တက်ကတော့တိုက်ပွဲဆက်လက်ပြင်းပြင်းထန်ထန်ကိုဖြစ်နေသေးပါပဲပေါ့နော်
အဲ့မှာဗုံမှုတစ်ယောက်ရှိတယ်ပေါ့နော်တိုင်ရင်မှုတစ်ယောက်ကတော့ဆယ်တော်ဆယ်အဓိကကတော့ဆယ်တော်ကြီးကိုပေါ့နော်အဓိကထားထားတဲ့ပုံစံရှိတယ်တစ်ချိန်နဲ့အချိန်နဲ့တပြေးနီးရေနံသာနော်အခုအဲ့မှာအများကြီးပဲအကုန်လုံးတိုက်တာအဲ့မှာជីတော့ပေါ့တို့ပါလို့အကုန်လုံးတော့တိုက်ပွဲကဖြစ်နေတယ်တိုက်ပွဲဖြစ်နေတဲ့အချိန်ဟာပြင်းထန်နေတယ်မနေ့တည်းကလေရင်ပစ်ကူဒါ MI 35တို့ပါလို့လာပစ်ထားတာတော့ရှိတယ်နော်အခုလည်းလေရင်ပစ်ကူနဲ့နော်လက်နက်ကြီးပစ်ကူတွေလုံနေပါတယ်နော်လုံနေတယ်အဲ့တော့ကြတော့အခုလက်ရှိဖြစ်နေတာတီဘောကြောင်မဲအဲနောင်ချိုနော်တစ်တစ်လေးတစ်တစ်ငါလဲအဲ့မှာတိုက်ပွဲတွေဖော်ဆောင်နေတယ်လို့တော့ပြောတယ်နော်ရန်သူအင်အားကတော်တော်ကိုများတယ်နော်နောက်တော့အဝတ်အစားတွေက MNDAA တွေရောဒီကိုကန်တွေရောဟိုနော်ဒီ AA တွေရောအဲ TNN တွေရော PDF တွေရောအဝတ်အစားမျိုးစုံနဲ့တဲ့ uniform မျိုးစုံနဲ့တိုက်တာတဲ့ဒီတစ်ခေါက်တိုက်တဲ့စစ်ပွဲရတော့ဗောနော်အင်အားတော်တော်များတယ်အဲ့ကြောင့်မလို့ကျွန်တော်တို့ကဒီတိုက်ပွဲတွေမတိုင်ခင်သတင်းပေးတယ်ဆယ်တော်ကြီးအခုမန္တလေးဆိုရင်မရရဆိုလဲကျွန်တော်တို့ကသတင်းပေးတယ်เนาะ25ရက်နေ့26ရက်နေ့ကိုတတိထားပါဆိုတာလဲဟိုနေ့ရပဲអော်ခဲ့တယ်တက်မတော်ဘက်ကသတင်းမရဘူးလားအဲ့ဒါတော့ကျွန်တော်လည်းမသိဘူးကျွန်တော်အပြည့်အစုံပြောခဲ့တယ်เนาะတင်းလက်ဦးမှုရခြင်းကတိုက်ပွဲတစ်ပွဲရဲ့အောင်နိုင်ခြင်းပဲဖြစ်တယ်တက်မတော်သာကြိုက်တဲ့လူသွားမေးဒါပေမဲ့ကျွန်တော်တို့ပြောတယ်အလေးမထားဘူးကျွန်တော်တို့ကတော့အလေးထားလေးစားတို့ကတော့အလေးမထားဘူးစောက်ကွေးမဆိုင်ဘူးလုံးတယ်ပေါ့ကွေးနေတော့မရရမှာကျွန်တော်ပြောချင်တယ်ကျွန်တော်နာမည်တက်မပြောဘူးကျွန်တော်တို့ဟိုတလောတော့အုပ်ဖို့ဒီเนาะကျွန်တော်သတင်းပေးခဲ့ပါတယ်သိပါတယ်เนาะကျွန်တော် like ကเนาะ Telegram တွေမှာရောဒီ TikTok တွေမှာရော YouTube တွေမှာရောတက်တဲ့ဘုံမှုတွေဘုံမှုကြီးတွေအကုန်ကြည့်နေတာပါเนาะကျွန်တော်အုပ်ဆက်တွေကိုစစ်ပါအဲအုပ်ဆက်တွေမှာဘယ်လိုတွေရောက်နေပါတယ် Wi-Fi တွေလေရင်ပြည့်တဲ့နယ်တွေပါတယ်အကုန်လုံးကျွန်တော်ပြောတယ်နော်ဒါပေမဲ့အလေးမထားဘူးနောက်တော့ကျွန်တော်ကိုကြည့်မရဘူးအဲ့မရရဘက်ကနော်မရရဘက်ကတော်တော်များများကျွန်တော်ကိုကြည့်မရဘူးဘာလို့လဲဆိုတော့သူတို့ကမဟုတ်တာမမှန်တာတွေလောက်တာများတာကိုခင်ဗျားမပြောနဲ့မြေပြင်မှာမြန်မာတိုင်းငံလုံးအတိုင်းအတာအရမြေပြင်မှာအဲ့ဒီမရရပြည်သူလူထုအကုန်သိတယ်အခုတော့တိုက်ပွဲဖြစ်ပါပြီခင်ဗျားမရရမှာအင်ဂျင်မြိုင်လေကြောင်းအရန်ကာဝေးတက်ကြီးကိုတင်ပြလိုက်ပြီနော်အဲ့ဒါတပုံအင်အားက1500ဝင်းကျင်တဲ့ကိုไต่ไข่นี่ล่ะဖြစ်ပါတယ်อืมခုတင်းနေပြီไอ้တော့จ้ะတော့အောက်ကနေပြီးတော့มาငါမဟုတ်ပါဘူးไอ้လောက်အင်အားမရှိပါဘူးမပြုတ်ပါဘူးเนี่ยအဲ့ဒီမှာအခုတပြိုင်နဲ့တိုက်တယ်ဆိုတော့ရစဉ်းစားကြည့်လေအင်အားဘယ်လောက်ရှိလဲဆိုတက်မတော်အင်အား100ရှိလို့ရှိရင်အနည်းဆုံး300နဲ့มาတိုက်ပါခင်ဗျားတို့အခုရေနံသာအကုန်ဒေါက်လျှောက်တိုက်တာเนาะအင်ဂျင်မြိုင်ဒေချောင်းကာကွန်ကြီးတက်ကူတော့มาတိုက်တာเนาะအဲ့တော့ငါဘာမှမရှိပါဘူးအင်အားလေး900လောက်ပါဘာမှမဖြစ်ပါဘူးနဲ့ခမ ्या ကိုယ်တိုင်သွားတိုက်ပေါ့ခမ ्या ဘယ်မှာထိုင်ဟုတ်ပြီပေါ့နော်ဆိုဒီတခါဒုတိယလန်ထိုးစစ်ကြီးကကျွန်တော်တို့ပြည်သူတွေအတွက်အများကြီးတရင်ကောင်းနေပေးမယ်လို့ကျွန်တော်ယုံကြည်တယ်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့နေဦးတော်လန်ကြီးလည်းအပြောင်းအလဲအများကြီးဖြစ်နိုင်မယ်လို့ကျွန်တော်ထင်ပါတယ်ပေါ့နော်ဟုတ်ပြီတော့ဆိုချင်နောက်တစ်ခုကဘာလဲဆိုလို့ရှိရင်တော့ဒီတန်သွေးလေးစိတ်ကြားတဲ့ကိစ္စနဲ့ပတ်သက်ပြီးမှဒီ CDM ဘူကြီးရဲ့ဆွေးနွေးချက်ကိုတူတူနားဆင်ကြရအောင်ပေါ့နော်ဒီတန်ရဲလေးစိတ်ပေါ့နော်အခုရွာရတယ်ပေါ့နော်ရွာရဆိုတဲ့အချိန်မှာဒါအဲ့နေ့မှာဖြစ်တဲ့ထူးခြားမှုလေးတွေရှိကြဆိုပြီးတော့ဆရာကြီးပြောတာကြားပေါ့နော်အဲ့ကျတော့အဲ့ညာနဲ့ပတ်သက်ပြီးတော့အရင်ဆုံးပြောပြစေချင်တယ်ပေါ့နော်ဒီတန်ရဲရခိုင်ပြည်နယ်စတိုက်တာတန်ရဲနဲ့အဲ့ရခိုင်ကကျွန်တော်တို့အန်းပေါ့အန်းနဲ့သူကရခိုင်ကနှစ်ပတ်ခွဲတိုက်တာအဲ့နေ့မှာနော်အဲ့နေ့မှာတိုက်တာမမရေကကျွန်တော်တို့စနေနေ့ပေါ့နော်စနေရနေ့မှာပဲဒီတပ်ပိတ်ရကြီးကိုကျွန်တော်တို့လေတက်ကနေပြီးတော့အသေးအတန်ပေါ့နော်ဖိုက်တာတွေတက်ပြီးတော့တိုက်တာတိုက်တာလည်းကျွန်တော်တို့လေတက်ကဟိုတတက်သေးမဟုတ်ဘူးလေတက်လောက်ကျွန်တော်တို့ဆန်တဲ့မိထလာဆန်တဲ့လေတက်ရေနောက်ပြီးတော့ဟိုတရာဦးလေစိတ်ရေပေါ့အဲနောက်တစ်ခုကကျွန်တော်တို့မကွေးလေတက်အင်းနေပြီးတော့လေတက်လေတက်လေးခုကနေပြီးတော့မှတက်ပြီးတိုက်တာအသေးအတန်တိုက်တာပေါ့အသေးအတန်တိုက်တဲ့အကာရတာပေါ့သူတို့အသေးအတန်တိုက်တော့ဟာတခုခုတော့ရခိုင်တော့တခုခုတော့ဆိုးအောက်တော့မယ်အဲတိနေတော့နှမ်းနေတာအသေးအတန်တိုက်ကြရခိုင်ရဲ့စစ်နီးပြူကလည်းတော်တော်ကိုကြီးကတော်ကောင်းပါလားဘာကြောင့်ကောင်းလဲဆိုတော့တနေရာတည်းမတိုက်ခဲနဲ့ခုနဟိုအန်းနဲ့တန်သွဲကိုတိုက်အဓိကနေရာနှစ်ခုနော်အဓိကနေရာတခုနှစ်ခုကိုတိုက်တဲ့အခါကျတော့လေတက်အနေနဲ့တော်တော်ကိုပြားတုပ်ပြီးတော့အဲဘယ်ရောက်ပြည့်ဖြစ်ပြီးတော့ဘာတော်ဖူကားပြကကြာပြီးတော့အဲ့ဒါတော့နောက်ဆုံးတော့ဘယ်လိုမျိုးမိသားစုတွေကောင်းနေထွက်လာတယ်ပေါ့နော်အဲဒါတကယ်တမ်းပြောရရင်အခုဆိုရင်ဒါအေရပေါ့နော်ဟိုတိုင်နီးပြူဝါတွေကဘလို့မှခံမှန်းလို့မရဘူးပေါ့နော်မရဘူးပြီးရင်စစ်တပ်အတွက်ကဘလောက်ပဲအဲဒီတိုက်ခိုက်လာအေတိုက်ခိုက်လာတဲ့အပေါ်မှာသူတို့ဘလို့ပဲပြန်ပြီးတော့ကာဝယ်ဖို့စူးစမ်းမရဘဲနဲ့လက်လွတ်ရတာတွေကကိုများလာတယ်ပေါ့နော်ရှားတယ်သူတို့ခံနိုင်နေဆိုတော့ရှားတယ်ပေါ့နော်အကမခံမြဲနိုင်နေဖြစ်နေပေါ့အဲနောက်တစ်ခုကအဲ့လိုပေါ့ဒီဟာဒါပထမဆုံးလေးစိတ်ကိုတိမ့်နိုင်တဲ့ဒေါ်လိုင်းတစ်ဖွဲ့ပြောရမှာပေါ့နော်အဲအဲ့ကြတော့
ဒီလေစိတ်ကိုတိန်းနိုင်တဲ့အတွက်ပေါ့နော်ကျွန်တော်ဒီစစ်တပ်ကဘယ်လောက်ထိသူတို့တွေထိခိုက်သွားမလဲဘလို့အချက်တွေနဲ့ပြောပြလို့ရလဲပေါ့နော်ပြီးတော့ကျတော့ဒီတော်လိုင်းဘက်ကကြည့်မယ်ဆိုရင်ရောဒီလိုမျိုးဒါတိုက်ခိုက်သိမ်းပိုက်နိုင်တဲ့အတွက်ဘလို့မျိုးအောင်မြင်မှုတွေပေါ့နော်အချိုးရလက်တွေရှိတယ်လဲဆိုတာဟာပြောစေချင်တာဟုတ်ဟုတ်အဓိကတော့ကျွန်တော်တို့ဒီတိုက်ပွဲတစ်ခုဟိုတိုက်မယ်ဆိုရင်ဟိုကြီးဟိုပို့ဆောင်ရေးပေါ့ကျွန်တော်ဟိုကုန်းလမ်းပို့ဆောင်ရေးလေလမ်းပို့ဆောင်ရေးဟုတ်ပါဘူးရေလမ်းပို့ဆောင်ရေးရေချောင်းပို့ဆောင်ရေးပေါ့နော်အဲ့ဒါမျိုးတွေရှိတဲ့တဲမှာပါဒီခုနတန်တွဲကကျွန်တော်တို့ကိုတိုက်လိုက်တဲ့ခါကျတော့တန်တွဲကိုရခိုင်တိုက်လိုက်တဲ့ခါကျတော့ခုနလိုကြောက်ဖြူတို့စစ်တွေတို့ကုန်းလမ်းပို့ဆောင်ရေးနေနဲ့ကျွန်တော်တို့ဒီစစ်လက်နက်ခေယံပစ္စည်းရဲ့လူရဲ့ရိတ်ခါရဲ့ကြောက်ဖြူတို့စစ်တွေတို့မပို့နိုင်တော့မပို့နိုင်တော့ပို့နိုင်တော့မပို့ပေါ်နိုင်တဲ့အတွက်ကြောင့်ကျွန်တော်တို့စစ်တပ်ကဘာလို့အဓိကဟိုအတုံးပြူနေရတယ်ဆိုတော့ကျွန်တော်တို့လေစိတ်ပေါ့လေစိတ်ကိုအဓိကအတုံးပြူရအမှန်ဆိုအဲ့ဒါအရက်ပဲလေစိတ်နော်အရက်ပဲလေစိတ်ကိုစစ်ပတ်ပုံစံမျိုးကျွဲတုံးနေရတာနော်ဘာကြောင့်လဲဆိုတော့ဘုကြီးကလေဒီလေစိတ်ကတော့တည့်ရတဲ့အတိုင်းပဲဟိုအချိန်ကြက်ကြမှုမရှိပဲနဲ့လွယ်လွယ်ကူကူနေရင်နဲ့ပေါ့နော်ခုနလို ADR တို့ Y8 တို့အဲ့လိုနေရင်နေနဲ့ခုနစစ်လက်နက်ခစ်စီပစ္စည်းရဲ့လူရဲ့ရိတ်ခါတွေပို့နိုင်တယ်ပေါ့အချိန်တို့တွင်းထဲမှာဟိုပို့နိုင်တယ်ပေါ့အခုအချိန်မှာဟိုน่ะเยจองอ่ะแหละเย็บจอดจั่นจ๋าอ่ะวะดีแล้วจั่นจ๋าแล้วพี่เนี่ยลาเหมะกูหมึกพี่เนี่ยเลจองโกส่งเองโหอธิกต้องปู่เนี่ยได้ไอ้เฉยมาดีเอเออ่ะหนีไปแล้วคุณน่ะตันด้วยลิ้นไส้กูตึ้งไปเลยสุดแต่กูตะแก้โหนานุย้ายชูไล่สุดแล้วเนาะตะแก้อธิกโหโหอาโกเนี่ยได้ลิ้นไส้นี้กูต้องไปแล้ววะเย็นเนาะเราจะตันด้วยลิ้นไส้ชื่อแต่คาจอตันด้วยลิ้นไส้กูเว้ยคุณน่ะ ADR Sampi 2โห Y8 โหคุณน่ะ Y12 โหไอ้ลิ้นนี่ซึมพี่แล้วดูโหยိတ်ขาโหဟုတ်ဆက်လက်နဲ့ခရရန်နေပို့တာပို့ကြတယ်ပေါ့နော်အခုအဲ့ဒါကြီးတင်းလိုက်ပြီဆိုတော့အဲ့နေနေမရတော့ဟုတ်တယ်အခုတန်တွဲလေစိတ်မရှိတော့ဘူးဆိုတော့မရှိတော့ဘူးဒီ ADR လည်းဆင်းမရတော့ဘူးမရတော့ခြားခုနက ADR 72တို့42တို့ Y12 တို့ Y8 တန်တဲ့ Y8 တို့အဲ့လိုလေးနေဆင်းမရတော့ဆင်းမရတဲ့အတွက်ကြောင့်ဟို MI 72ကိုပဲသူအားပြုတော့တော့ပေါ့အဲ့ပေါ့နော် तू ကလင်းပြေးလန်းနဲ့ तू ကဆင်းရမယ့်လင်းနေတုံးလို့မရတော့အများတော့ကြာရဲရင်ကိုအားပြုပြီးတုံးရအောင်အားပြုတုံးတဲ့အခါမှာခုနလိုကိုယ်ဆောင်ရေးအတွက် MI 70မျက်ကြံတော့တယ်ဟုတ် MI 70ကြံပြီဆိုရင်တည်းမှာဘုရားအခောက်ရေရေအတွက်ကစစ်တဲ့အတွက်ပုံများလာပေါ့ပုံများတော့ပုံများလာဘာကြောင့်လဲဆိုတော့ခုနတို့ဟိုဒီ ADR 72ဆိုရင်ဥပမာကျွန်တော်တို့အဲစစ်တီ82ယောက်စမယ်ဆိုရင်ဟုတ်ခုနဒီ MI 70ကျတော့ကျွန်တော်တို့စစ်တီကအယောက်20 25ယောက်အဲ့လောက်ပဲဆက်တာ။ဩ။ခောက်ရီပူများမယ်ဆိုတော့ခုနကလေ ADR တစ်ခေါက်ခဲရင်တော့လေးစိတ်ရှိတဲ့အတွက်ကြောင့် ADR တစ်ခေါက်ခဲနဲ့82ယောက်လောက်ရောင်းမဲ့ဟာကို MI 70ဆိုရင်ခေါက်ခေါက်ခါလေး3ခေါက်လောက်သွားရအောင်။အဲ့တော့ Y8 ဆိုရင် Y8 ဆိုရင်ကျွန်တော်တို့အယောက်100ကျော်တာ။အယောက်100ကျော်လေ။အယောက်100ကျော်။အဲ့တော့အနည်းဆုံး4ခေါက်လောက်သွားရအောင်။ခေါက်ရီတွေပူများသွားပြီ။အဲ့ဒါကြောင့်ဒီစစ်တဲ့အနေနဲ့လေးစိတ်ဟို A ဘက်ပါသွားတဲ့အတွက်ကြောင့်တော်တော်ခောက်ရည်ပုံများများသူတို့တုံးရမယ်တုံးရမှာပါเนาะဒီခောက်ရည်များတယ်နောက်တစ်ခုကအချိန်ပေါ့ဗျာအချိန်အချိန်ဥမာအချိန်ဆိုရင်တော့ဒေစိတ်ရှိတော့ကျွန်တော်တို့ ADR 72ဆိုရင်မကွေးရနေပြီးတော့ဒီတန်တွဲလေးစိတ်ကိုကျွန်တော်36မိနစ်လောက်ပဲကြာတယ်ဩ108မိုင်ဩ108မိုင်ဩ36မိနစ်ကြာတယ် MI 70ကျတော့ကျွန်တော်တနအီမီနီလောက်ကြာပါဩတနအီမီနီလောက်ကြာတယ်နောက်ပြောနောက်တစ်ခုကစစ်တဲ့အနေနဲ့စီကုန်ကြစိတ်ပုံများလာတော့မှာပေါ့ MI 70ကိုတုံးမယ်ဆိုရင်နိုင်နေနဲ့လေဟိုကြန့်ကြာမှာပေါ့ကိုးဆောင်ရေးအတွက်ကြန့်ကြာလာမယ်အဲနောက်တစ်ခုကကျွန်တော်စီကုံကြမှုကလည်းခောက်ရည်များတော့ကုံကြတော့ပို့ပြီးကုံကြလာမှာပေါ့ MI 70ဆိုတော့တကယ်တမ်းကျွန်တော်တို့အဲတနာကြီးကိုသူကဟိုဂါလန်180လောက်ပို့လာဩသွားပြန်ဆိုရင်ပဲခုနနှစ်နာရီလောက်ကြာသွားပြီပေါ့မကွေးနဲ့ဩမကွေးနဲ့ကျွန်တော်တို့တန်တွဲကိုနှစ်နာရီမိနစ်လောက်ဖြစ်သွားပြီပေါ့ဖြစ်သွားပြီတော့တော့ခါရောက်သွားအဲ့ဆို Y8 တို့အဲ ADR တို့ကအဲ့လောက်မကုံကြဘူးစီကဟုတ်တယ်ဩตัวก็เฉิงโตต้วนเนี่ยยောက်တယ် ADR ကျတော့တဏ္ဍာရီမှာตัวမကွေးเนี่ยတန်တွဲမှာ ADR အသွားပြန်မှာခုနဟိုတဏ္ဍာရီကြတော်လောက်ပဲ36မိနစ်ဆို52မိနစ်လောက်ပဲကြာမှာဩစီကုံလဲตัวအတိုင်ကြီး3လုံးကြတော်လောက်ပဲကုံမှာဟို MI 70တုံးလို့ရှင်တော့စီ5လုံးကြတော်ကုံသွားမှာပေါ့အဲ့လိုစီကုံကြားစေးဒီရစစစ်တပ်အတွက်ပို့ပြီးတော့ထိနာတော့ထိနာပါဟုတ်အဲ့တော့အဲ့အဲ့ဆိုအားရကြာကြီးပေါ့ဆရာကြီးဘာဖြစ်လို့ဆိုတော့အခုဒါဒီပြေးလန်းတွေတို့တုံးရတဲ့ခါ MI 17လို့မျိုးဒါရဲချင်းစင်းခွင်းမဲ့ရှိတဲ့အဲတုံးလို့ရတဲ့ဟာမျိုးကိုတို့တုံးရမယ်တုံးတဲ့ခါမှာခုနဆရာကြီးပြောတော့အခောက်ရည်တွေအများကြီးသွားရမယ်
တင်အချိန်နေပို့ကြမယ်အရင်တော့နိုင်ဝဲနဲ့ရောက်တယ်အခုတနားပြီးဖြစ်သွားမယ်တနားဟိုမှခဏအရင်တော့ရောက်တရရောက်အခုရောက်စိတ်ပဲရောက်မယ်နော်အဲပြီးရင်စီကုန်ကြမှုဆိုရင်လည်းအရင်တော့ငါတစ်ခေါက်ထင်းနဲ့သွားနိုင်တဲ့ဟာဖြစ်တဲ့အတွက်ပြီးရင်စီစားနှုံးတက်တာတဲ့လင်းမျိုးသုံးတာဖြစ်တဲ့အတွက်တော်တော်လေးတက်တာတဲ့အခုတော့စီစားနှုံးများတဲ့ဟောင်းမှအခောက်ရင်အများကြီးသွားမှာဖြစ်တဲ့အတွက်ကြီးရပို့ပြီးတော့ကုန်ပြီအဲ့တော့ပို့ဆိုးတာအခုလိုမျိုးနိုင်ငံကလင်းစီနဲ့ပတ်သက်ပြီးဒီကောင်းလေးကိုပိတ်ဆို့ထားတဲ့အချိန်မှာပို့ပြီးတော့ရုပ်စာတွေကထိခိုက်ပြီးနင်းတာပေါ့နော်ဟောပြီးတော့ကျတော့အခုကစစ်ကူပေါ့နော်စစ်ကူဆိုတော့ကြောက်ကြပါဗျာတည်မလားအလုံးရင်မပို့နိုင်တော့ဘူးဟောအဲပြီးတော့ကျတော့ဒီ MISMD ကလည်းအခုလက်ရှိအခြေအနေရဆိုဆိုင်ဘယ်နှစီလောက်တော့ MISMD ကလည်းအခုလက်ရှိအနေရဆိုရင်သူက10စီးလောက်ပဲကောင်းတယ်10စီးလောက်ပဲကောင်းတယ်ဆိုတော့တော့တနိုင်ငံလုံးကိုရည်လဲတနိုင်ငံလုံးကျတော့ဟုတ်တယ် KNY ဘက်လည်းဖြန့်ထားဟိုကလေးတို့ဘုံရွာတို့အဲ့လိုမျိုးဖွင့်ဖြန့်ထားကြဒီရခိုင်တစ်ခုတည်းအတွက်ကြောင့်ဒီလိုတော့တော့ပေးနိုင်မှာမဟုတ်ဘူးပေါ့နော်သွားသွားပြီဘာလို့နားကားပြီပေါ့နော်နားကားပြီပေါ့ကြားလေးပို့ပြီးတော့ဆိုးလေးပဲဒီရခိုင်လက်ထဲဝယ်ဘုံလုံးဟိုပါသွားမှာပေါ့ပါတော့အောင်နော်ဒါဘာဖြစ်တော့ A ရဲ့ view ကရန်မိုက်တယ်လို့ပြောအောင်ပါနော်စစ်တပ်ကိုလုံးဝဟိုတကယ်တပြိုင်တည်းတိုက်နိုင်အောင်လဲသူလုပ်တယ်တိုက်တာတော့မှဆရာကျွန်တော်ဒီလောက်တန်တွဲရောအန်ရောဆိုတာအဓိကနေရာလေးပေါ့နော်အဲ့လိုနေရာမျိုးတွေကိုသူကတပြိုင်တည်းတိုက်နိုင်တယ်အင်အားစစ်ဗျူဟာဆိုတာနည်းနည်းရည်ချင်းမဟုတ်ဘူးနော်အဲ့လိုတိုက်တဲ့ဟာကိုစစ်တပ်ကလည်းသူတို့ရဲ့အဓိကနေရာမျိုးတွေကိုတော့မှသူတို့ကောင်းကောင်းမကာကွယ်နိုင်တဲ့အဆင့်တွေဖြစ်သွားတယ်ပြီးတော့ခုလိုမျိုးသူတို့အတွက်အားထားရတဲ့လေစိတ်လိုဟာမျိုးတွေလက်လွတ်ဆုံးရှုံးရတာဖြစ်သွားတယ်ပေါ့နော်အဲ့ကြကြားလေးကြားလေးအေးရတော့တိုင်းနေတိပါစကိုင်းကြီးတစ်ခုလုံးကိုလုံးတော့တိတ်မှာအဲတိတ်မှာတိတ်မှာပြီးရင်ခုနလိုပထမဆုံးပထမဆုံးဆိုတဲ့ဟာကြီးဖြစ်နေတာပထမဆုံးလေစိတ်တိတ်နေပထမဆုံးတိုင်းအောင်တိတ်နေပါဖြစ်လာတော့မှာပေါ့နော်ဟုတ်ပြီနော်ဆိုတော့အရခတ်တော်အေကတကယ်ဖြစ်လာတော့မှာပါဟုတ်ပြီတော့ဆိုလို့ရှိရင်ဒီနေ့ဗီဒီယိုဒီလောက်ပါပဲနောက်ဗီဒီယိုမှာအားလုံးပြင်ရင်မှတွေ့ဆုံကြပါမယ်